မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဒီဇင်ဘာလ15ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီနာဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်မိုးမောင်းမြို့နယ်တော်ဖုံရံမြို့နယ်ကွဲအနီးတိုက်ပွဲပြင်းထန်နေချိန်မှာစစ်တပ်က KIO ထိန်းချုပ်နယ်မြေဖြစ်တဲ့လိုင်စာမြို့နယ်မိုင်ချိုင်ရံဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေပါတယ်။ချင်းပြည်နယ်ပလောဝမြို့နယ်စမီးမြို့ပေါ်မှာကြာသာပတိနေ့ကစပြီးတိုက်ပွဲဖြစ်ပွားနေလို့မြို့ကအများစုစစ်ဘေးတိမ်းရှောင်နေရပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မြစ်ကြီးနားပုံမော်လမ်းမှာတိုက်ပွဲတွေဖြစ်ပွားနေပြီး KIA ဌာနချုပ်လိုင်စာနဲ့ပညာရေးမျိုးတော်ဖြစ်တဲ့မိုင်ချာရန်ကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်စစ်တပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ရွှေလွိုက်ကောပရဟိတအသင်းရဲ့ရုံးခန်းအပါအဝင်လူနာတင်ကား9စီးမီးလောင်ပျက်စီးသွားတဲ့အကြောင်းနဲ့မကြသေးခင်ကဖွဲ့စည်းလိုက်တဲ့ဂရီနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံးဟာຫນွေဦးတော်လှန်ရေးမှာဘလို့ပါဝင်သွားမယ်လို့ပြောဆိုလိုက်တယ်လဲဆိုရီကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ကချင်ပြည်နယ်မိုးကောင်းမြို့နယ်တော့ဖုံးရံမြို့နယ်ခွဲအနီးတိုက်ပွဲပြင်းထန်နေချိန်တပြိုင်နက်စစ်တပ်ဟာကြယ်ုံထင်းချုံနယ်မြေဖြစ်တဲ့လိုင်စာမြို့နယ်မှန်ကြရာမြို့ဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့မနေ့ပိုင်း7နိုင်ဝင်းကျင်လောက်ကစပြီးလိုင်စာမြို့နီးမှာရှိတဲ့ခရာတောင်ဘက်ကနေမုံလိုင်ခတ်ဘက်ကိုလက်နက်ကြီးနဲ့တုံးတုံးထက်မနေပစ်ခတ်လိုက်တယ်လို့လိုင်စာဒေသခံတယောက်က KNG ကိုပြောပါတယ်။တပင်းမိုင်ကြရန်ဘက်မှာလည်းနေ့လယ်7နာရီလောက်ကနေစတင်ပစ်ခတ်နေပြီးမိုင်ကြရန်ရက်ကွက်9နဲ့မိုင်ကြရန်ကောလိပ်ရှိတဲ့ဘက်ကိုကြားရောက်ပေါက်ကွဲတယ်လို့လည်းဆိုပါတယ်။သတင်းဒေသိတ်ကိုသတင်းလွှာတွေမှာလည်းတင်ဆက်ထားပါတယ်။ချင်းပြည်နယ်ပလောဝမြို့နယ်စပီးမြို့ပေါ်မှာကြာသာရေးနေ့ကစပြီးတိုက်ပွဲဖြစ်ပွားနေလို့မြို့ခံအများစုဟာစစ်ဘေးတိမ်းရှောင်နေရပါတယ်။လက်နက်ကြီးလက်နက်ငယ်တွေသုံးပြီးတော့ပစ်ခတ်နေကြလို့မြို့ခံပြည်သူအလုံးနီးပါးဟာနှိဆက်ရရွာတွေဘက်နဲ့တောင်ပေါ်ဒေသတွေဘက်ကိုစစ်ဘေးရှောင်နေကြရတယ်လို့စပီးမြို့ခံတယောက်ကပြောပါတယ်။အခုတိုက်ပွဲဟာစစ်တပ်နဲ့ရခိုင်တပ်တော်တို့အကြားဖြစ်ပွားခဲ့တာလို့ပြောဆိုနေကြပေမဲ့ခွန်ဥတုံတရင်ဌာနအနေနဲ့တိကျအတိမပြုနိုင်သေးပါဘူး။စပီးမြို့ခံပြည်သူတွေကတော့စမီးချောင်းအထက်ပိုင်းမှာရှိတဲ့ရွာတွေဘက်ကိုတင်းရှောင်နေကြပြီးထွက်ပြေးတင်းရှောင်ဖို့ခက်ခဲတဲ့တက်ကြီးရွယ်အိုတွေကလေးတွေနဲ့ပြည်သူတချို့ကတော့ဖះเจ้าတွေမှာစစ်ဘေးခိုလုံနေကြပါတယ်။စမီးမျိုးပေါ်မှာအင်ချေ1000လောက်ရှိပြီးလူဦးရေ8000နီးပါးနေထိုင်ကမြို့နေပြည်သူ90ရာခိုင်နှုန်းကစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်ရှင်။စစ်ကောင်စီဟာဒီဇင်ဘာလပထမပတ်ကစပြီးကော့တောင်မြို့ကစစ်မှုထမ်းဟောင်းရက်ကွက်အုပ်ချုပ်ရေးမှူးအဖွဲ့တွေနဲ့နင်းစပ်တူတွေပြူစောထီးတွေနဲ့စစ်တပ်ထောက်ခံတူတွေကိုတရက်ကိုကြက်ငွေ3,000ပေးပြီးလုံခြုံရေးစောင့်ဖို့ခေါ်ယူထားတယ်လို့ဆိုပါတယ်။လုံခြုံရေးအတွက်နင်းစားပေးခေါ်ယူရမှာစစ်ကောင်စီဟာရက်ကွက်တစ်ခုကိုအနည်းဆုံး9ရောက်ထက်မနည်း9ရန်ထားပြီးလက်နက်ပေးကင်တာနဲ့တုတ်ပေးကင်တူတွေလည်းရှိနေတယ်လို့မြုပ်ခန့်တယောက်ကပြောပါတယ်။ဒေသခံတွေဆိုရကော့တောင်မြို့ကို PDF တွေဝင်တိုက်မယ်ဆိုတဲ့ဒင်းတွေထွက်ပေါ်နေတာကြောင့်တိုက်ရင်အာမြုပ်တွင်ဝင်းကျင်မှာဖြန့်ကျက်ထားနိုင်ခြင်းမရှိတဲ့အတွက်အခုလိုစစ်ကောင်စီတပ်တူတွေကိုနှင်းစားခပေးအသုံးပြုလာနေတာဖြစ်နိုင်တယ်လို့ဆိုကြပါတယ်စစ်ကောင်စီဟာငားရမ်းထားတဲ့တူတွေရဲတွေနဲ့အုပ်ချုပ်ရေးမှူးအဖွဲ့ဝင်တဲ့အတူဆွေစင်ရော်အေးရိတ်ငိမ်ရှေပြေတာသုံးမှန်တမန်ရက်ကွက်တွေမှာညတိုင်းနှိပါကင်းလက်နေတယ်လို့အစင်းတွေလည်းစစ်ဆင်မှုတွေပြုလုပ်နေပါတယ်တပတ်မှာလဲစစ်ကောင်စီဟာကော့တောင်မြို့ထဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဝင်တိုက်နိုင်တဲ့93လုံးတောင်9မိုင်တောင်ကုန်းတွေဘက်ကလည်းကင်းပုံချထားတာတွေရှိနေတယ်လို့ PDF တွေရှိနိုင်မဲ့နေရာတွေကိုလည်းလက်နက်ကြီးတွေပစ်ခတ်တာတွေလှုပ်ဆောင်နေပါတယ်ကရီနီပြည်လွိုက်ကော်မျိုးမိုင်းလုံးရက်ကွက်မှာစစ်ဘေးရှောင်ရင်ပစ္စည်းပြန်လာယူတဲ့ဒေသခံတွေရှိတဲ့နေရာကိုလက်နက်ကြီးကြောက်ထိမှန်မှုကြောင့်နှစ်ယောက်သေဆုံးပြီးတော့တယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်မိုင်းလုံးရက်ကွက်အတွင်းကိုဒီဇင်ဘာလ12ရက်နေ့ည6နာရီကျော်အချိန်လောက်ကလက်နက်ကြီးနှလုံးကြောက်ပောက်ကွဲခဲ့တာဖြစ်ပါရယ်ပထမတစ်လုံးကြောက်ပောက်ကွဲချိန်မှာထွက်ပြေးတင်းရှောင်ကြရင်ထပ်မံကြောက်လာတဲ့တစ်လုံးကြောင့်အမျိုးသားတယောက်ပွဲချင်းပြီးသေဆုံးခဲ့ရပြီးနောက်ထပ်တစ်ယောက်ကတော့သွေးထွက်လွန်မှုကြောင့်
ထပ်မံသိဆုံးသွားခဲ့ရတာလို့ထိခိုက်ဒဏ်ရာရရှိသွားတဲ့အသက်34နှစ်အရွယ်အမျိုးသားကပြောပါတယ်။သိဆုံးသူတွေကတော့မိုင်းလုံးရက်ကွက်အတွင်းကအသက်55နှစ်အရွယ်ဦးဝင်းနိုင်ဦးနဲ့ဦးငယ်တို့ဖြစ်ကြပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တစ်လေးလုံးစစ်စင်ရေးကြောင့်ထွက်ပြေးတိမ်းရှောင်ခဲ့ကြတဲ့ဒေသခံတွေဟာစစ်ဘေးရှောင်ရင်ရိတ်ခါပြက်လက်တာအသုံးဆောင်ပစ္စည်းတွေမပါလာတာကြောင့်နေအိမ်ကိုပြန်ပြီးပစ္စည်းတွေပြန်ယူကြတာဖြစ်တယ်လို့ဆိုကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်မြစ်ကျနာဘမော်လမ်းမပေါ်မှာရှိတဲ့ဒုံဖုံးရံအနီးတိုက်ပွဲဖြစ်ပွားနေချိန်နဲ့တပြိုင်တည်းမှာပဲလိုင်စာမျိုးနဲ့မိုင်ချာရံဘက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။သတင်းအပြည့်စုံကိုတော့ကချင်သတင်းဌာနကပူပူဝါသတင်းပေးပို့ထားပါတယ်။စစ်ကောင်စီတပ်ဟာမြစ်ကျနာဘမော်ကာလမပေါ်ဒုံဖုံးရံအထက်မှာရှိတဲ့စစ်ကောင်စီတပ်စခန်းနေရာတွေကိုစစ်ရိတ်ခါတွေတင်ပို့ဖို့ကျူးစားလာတာကြောင့်ကချင်လွတ်လပ်ရေးတပ်မတော် KYA နဲ့တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပါတယ်။ဒေါ်ဖုံးရံစစ်ကောင်စီတပ်ခလာရတစ်လင်းနဲ့တပ်ရင်မှာမန္တလေးဘက်ကနေ3လလောက်အကြာတင်ပို့ထားတဲ့စစ်ရိတ်ခါတဲ့ရင်တန်းတွေကိုဒေါ်ဖုံးရံအထက်ခရာပွန့်ဘက်ကိုထွက်ခွာဖို့ရှိနေပြီးတော့လုံခြုံရေးယူပေးတဲ့တပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေါ်ဖုံးရံဒေသခံတယောက်က KNG ကိုပြောပါတယ်။ဒီရန်ကအခုတော့ရှေ့ငန်းကနားနေဟုတ်တယ်စစ်တပ်ကဟာခရာဘက်ကိုကားတက်ချင်တာအဲ့ဒါကားလန်းလုံကြုံကြီးယူပေးတဲ့အဖွဲ့နဲ့ဒေါ်ဖုံးရဲ့ဒင်ကာဘက်မှာစောင့်ကြည့်နေတဲ့ဒီဘက်ကအဖွဲ့နဲ့တိုက်ပွဲဖြစ်တာ။ဒေါ်ဖုံးရနဲ့ဒင်ကာကြားတနေရာထဲမှာပဲဒီဇင်ဘာလ14ရက်နေ့လေ12နာရီလောက်မှာတစ်ချိန်23ရက်နေ့မှာညနေပိုင်း4နာရီဝန်းကျင်လောက်မှာတစ်ချိန်နေ့ရက်ဆက်တိုက်တနာရီလောက်အကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့သူကဆက်ပြောပါတယ်။စစ်ကောင်စီတပ်ဟာစစ်ရိတ်ခါတဲ့ရင်တန်းတွေကိုထွက်ခွာနိုင်ဖို့ရန်အတွက်တို့ဖုံးရံခလာရတစ်လေးနှစ်တက်ရင်ကနေလုံချုံရေးယူပေးဖို့စစ်အင်အား100ကျော်နဲ့ခရာဘက်ကနေ100ဝန်းကျင်လောက်စုစုပေါင်းစစ်အင်အား200ဝန်းကျင်လောက်လုံချုံရေးယူလာခဲ့တာဖြစ်ပါတယ်။သူတို့ကိုတို့ဖုံးရံပတ်ချက်မှာ KYA ကတိုက်ခိုက်နေရဖြစ်ပါတယ်။တို့ဖုံးရံတပ်စခန်းမှာရောက်ရှိနေတဲ့စစ်ရဲခန့်တဲ့ရင်တန်းအစီး30လောက်ဟာပြီးခဲ့တဲ့ဩဂုတ်လကနေမန္တလေးဘက်ကနေနှစ်ကြိမ်ထက်မနည်းရေချောင်းနဲ့တင်ပို့ထားတဲ့စစ်ရဲခါတွေဖြစ်ပြီးတော့စက်တင်ဘာလအထိမှာဒေါ်ဖုံးရံအထက်ဘက်ကိုထွက်ခွာလာစဉ်ခလာမှာ3ရက်လောက် KYA ရဲ့ခုခံတိုက်ခိုက်ခံရတာကြောင့်ထိခိုက်ဒိဆုံးမှုများပြီးတော့ပြန်လည်ဆုတ်ခွာသွားတဲ့စစ်ရင်တန်းအဖွဲ့လည်းဖြစ်ပါတယ်။ဒါအပြင်တစ်ဆက်တည်းမှာပဲမိုးမောင်မြို့နယ်ဒေါ်ဖုံးရံမြို့နယ်ခွဲအနီးတိုက်ပွဲပြင်းထန်နေချိန်တပြိုင်နက်စစ်ကောင်စီတပ်ဟာ KYA ထိန်းချုပ်နေမည်ဖြစ်တဲ့လိုင်စာမြို့နယ်မန်ချာရံဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကသိရပါတယ်။ဒီဇင်ဘာလ15ရက်နေ့ဒီကနေ့မနက်ပိုင်း 7:00 ဝန်းကျင်လောက်ကစပြီးတော့လိုက်စာမြို့အနီးမှာရှိတဲ့ခရာပွန့်ဘက်ကနေလိုက်စာမြို့မုံလိုက်ခတ်ဘက်ကိုလက်နက်ကြီး3လုံးထပ်မင်းပစ်ခတ်ခဲ့တယ်လို့မိုက်ချာရောင်မြို့ဘက်မှာလည်းနေ့လယ် 12:00 နာရီလောက်ကနေစတင်ပစ်ခတ်နေပြီးတော့မိုက်ချာရောင်ရက်ွက်9နဲ့မိုက်ချာရောင်ကောလိပ်ရှိတဲ့ဘက်ကိုကြာရောက်ပတ်ကွဲတာတွေရှိခဲ့တယ်လို့သိရပါတယ်ခုနကတော့လူထိတာမကြောင်းခုပြန်ကြားတာကလေးနှစ်ယောက်လက်တွေမှာနည်းနည်းထိရလို့တော့ကြားတယ်အခုလောလောဆယ်ကလက်နက်ကြီးကြားတဲ့ရက်ကွက်ငါဘက်ကတက္ကသိုလ်မှာနေတဲ့ပြည်သူတွေပြုံးနေဆက်ဘက်ကိုတင်းချောင်းနေကြတယ်။ General College မကောင်း၊ Mansion College မကောင်းတဲ့နာနေချာ။ဖုံညင်းနေကြတာ။ဒေတာခန်တွေပြောတာကတော့စစ်ကောင်စီဟာလွယ်ကျယ်မြို့အထက်မှာရှိတဲ့ရော်ယုံပုံအထိုင်ချထားတဲ့စခန်းကနေမြို့ထဲကိုပစ်ခတ်နေတာဖြစ်နိုင်တယ်လို့ခန့်မှန်းနေကြတဲ့အပြင်လက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်ကလေးငယ်နှစ်ဦးအနည်းငယ်ထိခိုက်ဒဏ်ရာရရှိထားတယ်လို့လည်းပြောပါတယ်။စစ်ကောင်စီကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုကြောင့်ရွှေလိုက်ကောပရာဟိတအသင်းရဲ့ရုံးခန်းအပါအဝင်လူနာတင်ကား9စီးမီးလောင်ပျက်စီးသွားပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ဂရင်းနီပြည်လိုက်ကောမြို့မင်းစုရပ်ကွက်မှာဖွင့်လှစ်ထားတဲ့ရွှေလိုက်ကောပရာဟိတအသင်းရဲ့ရုံးကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့နှိစက်သူတွေကပြောပါတယ်။ဒီလိုပြစ်ခတ်ခံခဲ့ရလို့ကား9စီးမိလောင်ပျက်စီးသွားခဲ့တာလို့ရွှေလိုက်ကောပရဟိတအသင်းပြန်ကြားရေးတာဝန်ရှိသူတယောက်ကခုလိုပြောပါရယ်ဟုတ်တယ်ကွယ်ကျွန်တော်တို့ကား9စီးဒါအဲလို့ပြောကျွန်တော်တို့နေတဲ့အနေတာကစားနေလမ်းလေးပဲရှားတော့သူတို့ကကျွန်တော်တို့ကိုအန်ယူလာကြတယ်ပြန်ထောက်ခံပိတ်ထားတာ
ခွင့်ပြိမယုံပေးတာလားအဲ့ဒါကြတော့ကားရီကျူထုတ်လို့မရဘူးပြန်တဲ့ကြံနေတာကားရီတိုက်ပွဲဖြစ်ပွားခြင်းရှိပဲဒီဇင်ဘာလ12ရက်နေ့နေ့လယ်7နာရီအချိန်လောက်မှာရန်တပ်ပစ်ခတ်ခဲ့တာပါရုံခန်းအပဝင်းလူနာတင်ကား9စီးမိလောင်ပြာချပျက်စီးသွားခဲ့ပါတယ်လိုက်ကော်မြို့မှာတရားဝင်မှတ်ပုံတင်ထားတဲ့ပရဟိတအသင်းလူမှုကူညီရေးအသင်းနာရေးကူညီမှုအသင်းတွေကိုတစ်လေးလုံးစစ်ဆင်ရေးစတင်လိုက်တဲ့နိုဝင်ဘာလ17ရက်နေ့နောက်ပိုင်းကလေးကစစ်ကောက်စီတပ်ကကူညီကယ်ဆယ်ခွင့်ပိတ်ထားတာဖြစ်ပါတယ်ဒါကြောင့်ရွှေလိုက်ကောပရဟိတအသင်းမှာနိုဝင်ဘာလ16ရက်နေ့ကတည်းကစပေးရှောင်းနေကြရပြီးကယ်ဆယ်ရေးလုပ်ငန်းတွေကိုဒီနေ့အချိန်ထိရပ်ဆိုင်းထားရတယ်လို့ရွှေလိုက်ကောပရဟိတအသင်းပြန်ကြားရေးတာဝန်ရှိသူကဆက်ပြောပါတယ်။လိုက်ကောမှာတော့ဘယ်အသင်းမှမရှိတော့ဘူး။ဘယ်အသင်းမှမရှိတော့ဆိုတော့တချို့အသင်းတွေကျတော့အကုလုံးရှောင်းကုန်ပြီလေ။ဟိုအကုလုံးရှောင်းအသင်းတွေမှမဟုတ်ဘူးလူတွေကအကုလုံးမှရှောင်းရတယ်ဆိုတော့သူတို့အသင်းတွေလည်းတခြားမျိုးတွေမှဟိုပြီးတော့ကူညီတာမျိုးတွေလည်းရှိတာပေါ့။ဒါအသင်းတွေကအဲကျန်တဲ့နှစ်ပြီးကကျွန်တော်တို့ဆက်သွယ်ရနေကျွန်တော်တို့ဆောင်းနေအနေကလေးတခါလေဟိုယူထုတ်လာတာဆိုတော့ယူထုတ်လာတာလည်းဟိုလည်းနေတော့မဟုတ်ဘူးစစ်တပ်ကကြောက်ပြီးတော့အမျိုးလေးရှင်နေနေညနေချင်းလေးလောင်းထွက်လာပါနိုဝင်ဘာလ23ရက်နေ့ကလည်းလွိုက်ကော်မြို့နနတ်တော်ရက်ွက်မှာတမိုးတမြီပရဟိတအတင်းသားတွေကယ်ဆယ်ရေးလုပ်နေချိန်စစ်ကောက်စီတပ်ကလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်ခဲ့ရာအသက်18နှစ်အရွယ်အတင်းသားတယောက်တီဆုံသွားခဲ့ပါတယ်လိုက်ကော်မြို့မှာတိလေလုံးစစ်စီရေးစတင်လိုက်တဲ့နေ့ကနေဒီနေ့အချိန်ထိတလချော်အတွင်းဂရီနီတော်လိုင်းအင်အားစုတွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။တပီနယ်လုံးမှာလည်းစစ်ဘေးရှောင်ဦးရေ90ရာခိုင်နှုန်းကျော်သွားပြီလို့ကူညီပေးနေသူတွေကပြောပါတယ်။နေဦးတော်လိုင်းရေးအတွက်ဂရီနီနိုင်ငံရေးအကျဉ်းသားများအစည်းအရုံး KPPA ကလူထုစည်းရုံးရေးလုပ်ငန်းတွေမှာပါဝင်ကူညီသွားမယ်လို့တာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်။နေဦးတော်လိုင်းရေးအတွက်ဘလို့ပုံစံမျိုးနဲ့ပါဝင်ပေးသွားမှာလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ဂရီနီပြည်အခြေစိုက်ဂရီနီနိုင်ငံရေးအကျဉ်းသားများအစည်းအရုံး KPPA အနေနဲ့နွေဦးတော်လန်ရေးအတွက်တရောက်တနေရာကနေပါဝင်ကူညီသွားမယ်လို့အင်္ဂါနေ့မနေ့ပိုင်းမှာအဖွဲ့ရဲ့ဦးဆောင်ကော်မတီဥက္ကဋ္ဌကိုရှိုင်းရဲကပြောပါရတယ်။ကျွန်တော် KPPA အဖွဲ့ရဲ့အဖွဲ့သားတချို့ကတော့ဟိုလက်နက်ကင်ပြီးတော့တချို့တလီပေါ့နော်တချို့တလီရောလက်နက်ကင်တိုက်ပွဲဝင်တဲ့သူတချို့တစိမ့်တစ်ပိုင်းတော့ရှိတယ်ပေါ့နော်ဒါပေမဲ့ KPPA ရဲ့တစုံလုံးမူအနေနဲ့ကတော့အကျမဖဲတဲ့နေနဲ့လူထုစီရင်ရေးပဲအဓိကဦးတည်ပြီးတွားဖို့တော့ကျွန်တော်ရွေထားကြတယ်ဗျ။ဒီမော့ဆိုမျိုးနဲ့ကွိုင်ငံရွာမှာဒီဇင်ဘာလတရက်နေ့ကကျင်းပခဲ့တဲ့အစည်းအဝေးထဲမှာဂရီနီပြည်နိုင်ငံရေးကျင်းသားဟောင်းတွေနဲ့တခြားဒေသကအွန်လိုင်းကနေတက်ရောက်သူနိုင်ငံရေးကျင်းသားဟောင်းစုစုပေါင်းအယောက်30တို့ကနေအခုလိုမျိုးဆုံးဖြတ်လိုက်ကြတာဖြစ်ပါတယ်။လက်တလောမှာ KPPA အနေနဲ့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ပူးပေါင်းပြီးလက်လက်နေတဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုကူညီဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါအပြင်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကူညီ PPN တို့နဲ့လည်းချိတ်ဆက်ပြီးထောင်ဝင်စာပေးပို့တာထောင်ကလွတ်လာတဲ့အကျဉ်းသားတွေဘဝရည်တည်ရေးအတွက်အကူအညီပေးတာစစ်ဘေးရှောင်နေရတဲ့နိုင်ငံရေးကျင်းသားဟောင်းတွေကိုအကူအညီပေးတာကြံရည်တဲ့နိုင်ငံရေးကျင်းသားမိသားစုတွေကိုကူညီထောက်ပံ့တာစားတဲ့လုပ်ငန်းတွေကိုလည်းဆောင်ရွက်ပေးနေတယ်လို့ကိုရှမ်းရဲကပြောပါတယ်။လိုက်ကောမှာတင်းလေလုံးစစ်စင်ရေးစတင်ပြီးတော့အခုဆိုရင်တလကြော်ပါပြတလနဲ့တေးရအောင်ရှိပါပြီဆိုတော့ဒီတလအတွင်းမှာကလွိုက်ကောထောင်ကပိတ်မိတယ်လို့ရှိနေတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ပြီးခဲ့တဲ့နှစ်အတွေ့အကြုံရဆိုရင်တော့ဒါဒီတလလောက်ဖိမ့်ပိတ်မိတယ်ဆိုရင်ဒါအထဲမှာကစာနယ်ရိတ်ခါနဲ့အဲဆေးဝါးတွေကတော့ဒါပြက်လက်လာမဲ့သဘောရှိတယ်ပေါ့နော်အဲအဲ့ဒီတွေ့ကျွန်တော်ကစိုးရင်နေတာပဲဆိုတော့တကယ်လို့ပြက်လက်လာခဲ့ရရှိတော့အဲထောင်တွင်းမှာဟိုမငြိမ်မသက်မှုတွေဖြစ်မယ်စုပ်ပူမှုတွေဖြစ်မယ်ဆိုရင်ဒီစစ်ကောင်စီဖက်ကဒါအကြံဖက်ဖြိုခွင်းလိုက်မှာပဲကျွန်တော်ကစိုးရင်တာပေါ့နော်အကြံဖက်ဖြိုခွင်းပြီးတော့ဒါအသက်ဆွေးရှုံးမှုတွေဖြစ်နိုင်တဲ့အလားအလာကိုကျွန်တော်ကဒါဟိုစိုးရင်မိတာပေါ့နော် KPPA ကိုတီမော့ဆိုမျိုးနဲ့ယူဆိုမိုဆိုရမှာပထမအကြိမ်မြောက်နိုင်ငံရေးကျင်းသားဟောင်းများဆင်ညာညီလာခံကိုနိုဝင်ဘာလ23ရက်နေ့ကကျင်းပခဲ့ပြီးဖွဲ့စည်းခဲ့ကြတာဖြစ်ပါတယ် KPPA အဖွဲ့မှာအတင်းသားပေါင်းအယောက်140ရှိတယ်လို့အဖွဲ့တော်ဝင်ရှိသူရဲ့ပြောပြချက်အရသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်